လေးနှစ်တာတော်လိုင်းရေးကာလအတွင်းရခိုင်ပြည်သူတွေအတွက်ရခိုင်ပြည်နယ်မှာကိုပိုင်ပြတန်းခွင့်ကိုကျမကိုဖန်တီခွင့်ကိုဖော်ဆောင်နိုင်တဲ့လွတ်မြောက်နယ်မြေကိုအတိုင်းအတာတစ်ခုထိရရှိထားပြီလို့ရခိုင်တပ်တော် UAAAA ကပြောပါတယ်။အမေရတင်ဆက်ပေးထားပါတယ်။လက်ရှိမှာရခိုင်ပြည်သူတွေကကိုပိုင်ပြတန်းခွင့်ကိုကျမကိုဖန်တီခွင့်ကိုလှုပ်ဆောင်နိုင်တဲ့လွတ်မြောက်နယ်မြေဆိုတဲ့အရာတာကိုအတိုင်းအတာတစ်ခုထိခံစားနေကြပြီဖြစ်ပေမဲ့ရခိုင်ပြည်နယ်ထဲမှာလွတ်မြောက်နယ်မြေအဖြစ်ကိုမရောက်သေးတဲ့နယ်မြေတွေလည်းရှိနေသေးတယ်လို့ ULAAA ကဆိုပါတယ်။ကျွန်တော်တို့ဒီဗိုလ်ချုပ်ထွန်းမြတ်နိုင်ပါဝင်ကျွန်တော်တို့ဒီ ULAAA ကိုဟိုဥဆောင်နေကြတဲ့လူတွေဟာ2009ဧပြီလ10ရက်နေ့မှာဒီရခိုင်တပ်တော်ကိုစတင်ဖွဲ့စည်းပြီးမှပဲကိုယ့်ရဲ့မျိုးသားလွတ်မြောက်ရေးအဲဒန်တူရေမြို့သားဒန်တူရေအစရှိတဲ့အဲဒီကိစ္စတွေကိုဆောင်ရွက်ဖို့တဲ့ကျွန်တော်တို့ကဒီအဖွဲ့အစည်းကိုဖွဲ့စည်းပြီးမှအလုပ်လုပ်လာကြတာအခုဆိုလို့ရှိရင်အဲ14နှစ်တာလာကာလကိုရောက်ရှိလာခဲ့ပါပြီအဲ့ဒီ14နှစ်တာကာလမှာဆိုလို့ရှိရင်ဒီခိုင်ဒေတာရဲ့အဲဒီဇိုက်တပိုင်းဟာဆိုလို့ရှိရင်အခုရှင်မှာဆိုရင်အဲလွတ်မြောက်နေပြီအတိုင်းတာတစ်ခုထိရောက်ရှိလာတယ်လို့ပြောလို့ရပါတယ်ပြီးခဲ့တဲ့ဧပြီလ2ရက်နေ့က CEO ကထုတ်လွှင့်ခဲ့တဲ့ ULAAA 26ဦးစီးချုပ်ဒေါက်တာညိုထွန်းအောင်နဲ့လွတ်မြောက်နယ်မြေအကြအမေးအဖြေမှာဒေါက်တာညိုထွန်းအောင်ကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ဒါဆိုတော့တစ်ဖက်မှာလည်းအဲဒီတချို့မလွတ်မြောက်သေးတဲ့နေမြေတချို့လည်းကြံပါသေးတယ်။ကျွန်တော်တို့အနေနဲ့ကတော့အဲ့ဒီနေရာတွေကိုဆက်လက်လွတ်မြောက်ဖို့အတွက်ဒီရခိတလမ်းစဉ်နဲ့အတူတူဟိုဆက်လက်ကြိုးစားဆောင်ရွက်နေတယ်။လွတ်မြောက်နယ်မြေအဖြစ်ကိုမရောက်သေးတဲ့နေရာတွေကိုလည်းလွတ်မြောက်နယ်မြေဖြစ်အောင် ULAAA ကချမှတ်ထားတဲ့လမ်းစဉ်အတိုင်းရရှိအောင်ဆက်လက်လှုပ်ဆောင်သွားမယ်လို့ဒေါက်တာညိုထွန်းအောင်ကဆိုပါတယ်။14နှစ်တာတော်လှန်ရေးကာလအတွင်းမှာ ULAAA ကထိတ်ထုတ်ထားနိုင်တဲ့နေမြေတွေဒါမှမဟုတ်လွတ်မြောက်နယ်မြေအဖြစ်ကိုရောက်ရှိလာတဲ့ဒေသတွေတဲ့ပြည်မအစိုးရရဲ့အုပ်ချုပ်ရေးရန်ညားတွေကိုဖျက်သိမ်းပြီးကိုပိုင်ပြန့်ထန်းခွင့်ကိုကျမကိုဖန်တီးခွင့်အပေါ်အခြေခံတဲ့ကိုပိုင်အုပ်ချုပ်ခွင့်ရင်းများတွေကို ULAAA ကအစားထိုးလာနိုင်ခဲ့တာဖြစ်ပါတယ်။ဒါပြင်ပညာရေးမှာလည်းပြည်မကပြန့်ထန်းထားတဲ့သင်ယူယူနန်းတွေနဲ့မဟုတ်ပဲရခိုင်လူမျိုးတွေနဲ့တဟဇာတာဖြစ်တဲ့ပညာရေးစနစ်မျိုးကိုအသက်သွင်းလာနိုင်တယ်လို့ဆိုပါတယ်။ကျမရေးကဏ္ဍမှာလည်း ULAAA ရဲ့ကျမရေးဆိုင်ရာမူဝါဒတွေအပေါ်အခြေခံပြီးလှုပ်ဆောင်လာနိုင်တဲ့အတွက်ကျမရေးကဏ္ဍမှာလည်းတိုးတက်မှုရှိလာတဲ့အပြင်လူထုကိုလည်းပို့ပြီးတော့အကျိုးပြုလာနိုင်တယ်လို့ဒေါက်တာညိုထွန်းအောင်ကပြောပါတယ်။ရခိုင်တပ်တော် ULAAA က2009ခုနှစ်ဧပြီလ10ရက်နေ့မှာကချင်ပြည်နယ်မှာရှိတဲ့ကချင်လွတ်လပ်ရေးအဖွဲ့ KIO KIA ဌာနချုပ်လိုက်စားမှာရခိုင်လူငယ်26ယောက်နဲ့စတင်ဖွဲ့စည်းခဲ့တဲ့ရခိုင်လက်နက်ကင်တော်လှန်ရေးအဖွဲ့အစည်းဖြစ်ပါတယ်ဒီလိုမျိုးဖွဲ့စည်းပြီးတဲ့နောက်မှာတော့ရခိုင်ပြည်နယ်တဲကို2014ခုနှစ်မှာပြန်လည်ဝင်ရောက်လာခဲ့တာဖြစ်ပါတယ်အဲ့ဒီနောက်အရင်အစိုးရနဲ့စစ်တပ်ကထိန်းချုပ်ထားခဲ့တဲ့နေရာတွေကိုတိုက်ခိုက်သိမ်းပိုက်ပြီးကိုပိုင်ပြဋ္ဌာန်းခွင့်ကိုကျမကိုဖန်တီးခွင့်ကိုအခြေခံတဲ့ULAAA ရဲ့အုပ်ချုပ်ရေးရန်ရာတွေကိုအစားထိုးလာနိုင်တဲ့အပြင်ရခိုင်ပြည်သူတွေအတွက်လွတ်မြောက်နယ်မြေကိုအတိုင်းအတာတစ်ခုအထိရယူထားနိုင်တဲ့ရခိုင်လက်နက်ကင်တော်လှန်ရေးအဖွဲ့အစည်းတစ်ဖွဲ့ဖြစ်ပါတယ်